ကဲအားလုံးပဲမင်္ဂလာပါကျွန်တော်ကတဲချက်ကဆွဲပါကျွန်တော်အခုလုပ်ရမယ့်ဗီဒီယိုကကျွန်တော်မိနစ်တုန်းကမိနစ်နှစ်ကုန်ပိုင်းပေါ့အဲ့တော့လုပ်ခဲ့တဲ့ဗီဒီယိုနဲ့ဒီပြောမဲ့ပုံစံတွေရောပြီးတော့ပြောရမယ့်ဖုန်းရောအကုန်လုံးဒီဘက်ကတူတူပဲလို့ပြောလို့ရတယ်အဲ့ဒါဘာလဲဆိုရင် vivo နေခုနောက်ဆုံးမိတ်ဆက်လိုက်တဲ့ vivoY27s ဖုန်းအကြောင်းကိုကျွန်တော်ဒီ unboxing နဲ့ impression ဆိုလုပ်ပြမှာပါဒီ Y27s ဆိုတဲ့ဖုန်းကဗျာရှေ့ကကျွန်တော်လုပ်ခဲ့ဘူးတဲ့ဒီ unboxing ရော impression ရောလုပ်ခဲ့ဘူးတဲ့ Y27 နဲ့ပို့ပြီးတော့ upgrade ဖြစ်လာတဲ့ version ပြောမယ်ဆိုပြဒီကောင် S upgrade version လို့ပြောလို့ရတယ်ဆိုတော့ဒီဖုန်းကိုကျွန်တော်ဒီအရှိက127တိုင်းပဲ unboxing ရလုပ်မယ်ပြီးတော့ကျွန်တော်ဒီကောင်စမ်းသုံးပြီးတဲ့အချိန်စမ်းသုံးပြီးသွားပြီဆိုရင်ကျွန်တော်ဒီကောင်နောက်ထပ် impression ပုံစံမျိုးနဲ့ထပ်ပြီးတော့လုပ်ပေးမယ်ဆိုတော့အခုဗီဒီယိုကနှစ်ပိုင်းခွဲထားတယ်လို့ပြောလို့ရတယ်ရင်းတော့ဗျာအခုမြင်ရတဲ့အတိုင်းဒီ vivoY27s ဆိုပြီးတော့လုံးဝစလုံးကပြူးနေအောင်မြင်ရတယ် Y27 မဟုတ်တော့ဘူးဒီကောင် Y27s ဖြစ်သွားပြီပြီးတော့ဒီဘူးရဲ့နောက်ဖက်မှာဆိုရင်ဒီကောင် external RAM ပါမယ်ပြီးတော့ 44W flash charge ပါပြီးတော့ battery capacity က 5000 mAh battery ပါမယ်ဒါတွေကပြောမှဆိုရင်ရှေ့က Y27 နဲ့တူတူပဲလို့ပြောလို့ရတယ်အဲ့လိုပဲဒီကောင်မှာ display ဘက်မှာလည်း Full HD Plus sunlight display ကိုတုံးမိထားတယ်ပြီးတော့ camera ဘက်မှာဆိုရင်ဒီကောင် 50 megapixel portrait camera ကိုတုံးထားတယ်ဒီပိုင်းကတော့ပေါ့ကျွန်တော်ရှေ့ကစမ်းခဲ့တဲ့ Y27 နဲ့လုံးဝတူတူပဲလို့ပြောလို့ရတယ်ဒါပေမဲ့မတူတဲ့ချက်ကဒီမှာလာပြီအဲ့ဒါဘာလဲဆိုရင်ဒီကောင်ရဲ့ RAM က RAM 8GB ပါလာတယ်အရှိတော့ Y27 တော့ဗျာဒီကောင်က RAM 6GB ပဲပါခဲ့တယ်ဒါပေမဲ့ဒီ Y27s မှာဆိုရင်ဒီကောင် RAM 8GB ထိကိုတိုးပေးလိုက်တယ်ဆိုတော့တော်လေးတော့မိုက်တယ်ပြီးတော့ဒီကောင်ရဲ့အရောင်ကလည်းကျွန်တော် burgundy black color ပဲအရှိတော့လည်း Y27 တော့ကျွန်တော်ဒီ burgundy black color ပဲစမ်းခဲ့တယ်အဲ့အရာကိုကျွန်တော်တော်လေးသဘောကျတယ်ဆိုတော့ဒီအရာကတော့ပေါ့ကျွန်တော်စိတ်ထင်တာက127နဲ့ရှင်းမယ်ဆိုရင်ဟို S upgrade ပဲဆိုတော့ဒီဇိုင်းမှာတော့အများကြီးပြောင်းမှာမဟုတ်ဘူးတော့ကျွန်တော်ထင်တယ်အရာလည်းတူတူပဲဖြစ်လောက်တယ်ပြီးတော့ storage ပိုင်းမှာလည်းဒီကောင် 128GB storage ပါတယ်ဒါတော့ရှေ့က127နဲ့တူတူပဲပြောမယ်ဆိုပြဒီကောင် RAM ကို 6GB ကနေ RAM 8GB ပါလာတာကတော့တော်လေးကိုမစိုးဘူးဘာလို့မစိုးလဲပြောရတယ်ဆိုရင်ဗျာဒီကောင်က 127s ကကျွန်တော်အခုကြိုပြီး spoil ရမယ်ဆိုရင်အရှိတုန်းက Y27 ရဲ့ဈေးနှုန်းဒီ6,200,9,800နဲ့ပဲရောင်းမှာပြောမယ်ဆိုရင်ဈေးမပြောင်းပါဘူး Y27 နဲ့ Y27s ကထွက်လာတဲ့ဈေးကလုံးဝတူတူပဲဒါပေမဲ့ဒီ Y27s မှာအခု RAM 8GB ပြင်နောက်ထပ် upgrade လုပ်ထားတဲ့ချက်လေးလည်းတော်လေးများတယ်ဆိုတော့စကားရှေ့ရလည်းနည်းများပါပြီကျွန်တော်ဒီကောင် unboxing လုပ်ကြည့်မယ်တခုတော့ရှေ့ရ vivo ဒီ unboxing experience အတွက်ကိုဒီကောင် plastic wrap လုပ်ထားတယ်ဆိုတော့ကျွန်တော်ဒီဖောက်ဖို့အတွက်ကဓာတ်လိုမျိုးတစ်ခုလိုလိုက်မယ်တကယ်ကတော့ဇွဲမှာတင်ပြီးဖောက်မှာဟုတ်တယ်ပဲဆိုတော့ကျွန်တော်တို့ဒီတိုင်းပဲဖောက်လိုက်မယ်โอเคကျွန်တော်တို့ဒါပူကုန်ပြီးတော့ထုံးစံတိုင်းပဲကျွန်တော်ဖုန်းတွေကစစရင်ထွက်လာရင်ဒီကောင်ဖုန်းနဲ့ရင်လာတာဆိုတော့ဒီကောင် vivoY27s ပါကျွန်တော်ဖုန်းခဏထားလိုက်မယ်ပြီးတော့ဒီဖုန်းထည့်တဲ့ tray လေးပါမယ်ပြီးတော့vivo ကဖုန်းရဲ့ cover ထည့်ထားပြီးဒီ silicon cover လေးတစ်ခုပါမယ်ပြီးတော့စားစားနေပါမယ်ပြီးတော့ကျွန်တော်ဒီမှာခုနကကျွန်တော်ပြောလို့ပဲဒီကောင် 44W flash charging စနစ်ကိုတုံးထားတယ် 44W charger ကိုလည်းဒီကောင်မှာထည့်ထားပေးတယ်ဖုန်းတွေမှာဗျာ charger တွေတချို့ကဖြုတ်လာကြပြီဒါပေမဲ့ vivo ကမဖြုတ်သေးဘူး 44W charger ဒီလိုက fast charging ပြေးရမယ့် charger ကိုထည့်ထားပေးတော့မယ်โอเคဒါ charger ပါပြီးတော့တခြားတော့ဒီ SIM tray တစ်ခုပါမယ်ပြီးတော့ USB A to USB C cable လေးပါမယ်ဆိုတော့ကျွန်တော်ဖုန်းကိုကြည့်ကြမယ်โอเคဒါ vivo ရဲ့ vivoY27s ဖုန်းပါကျွန်တော်စိတ်ထင်ဒီအယောင်ရောဒီဇိုင်းပိုင်းရောကရှေ့က Y27 နဲ့တော်တော်လေးကိုဆင်တယ်ဘာမှတော့မပြောင်းဘူးလို့ပြောလို့ရတယ်တခုတော့တွေ့ထားမိရပါလဲဆိုတော့ကျွန်တော် Y27 တော့က flash ကဒီအပေါ်မှာဟုတ်ပဲねဒီအောက်နားမှာလားအလယ်နားမှာလားမသိဘူးကိုကဒီ flash ကတော့အပေါ်ရောက်သွားတယ်ဒါတော့ပြောင်းလဲသွားတယ်ကျန်တဲ့အပိုင်းတွေမှာတော့ဘာမှပြောင်းလဲတော့မရှိဘူးအယောင်တော်တော်မိုက်တယ်ကျွန်တော် Y27 တော့လည်းပြောခဲ့ပါတယ်ဒါပေမဲ့ကျွန်တော်ဒီ Y27s ရဲ့ဒီ burgundy black color ကိုတော်လေးသဘောကျတယ်ဒီအောင်တော်တော်မိုက်တယ်ကျန်တဲ့ဘော်ဒီကားရဲ့ half feeling ပိုင်းနဲ့ပြီးတော့ဒီကားရဲ့ display က water drop off တုံးထားတာမျိုးတွေဒါတွေအကုန်လုံးကတော့ရှေ့က Y27 နဲ့တူတူပဲဒါပေမဲ့ vivo ပြောထားတာပေါ့ဒီကောင်မှာ display ပိုင်းကိုလုံးဝ upgrade လုပ်ထားတဲ့ချက်တွေလည်းရှေ့လို့ပြောထားတယ်ဆိုတော့အဲ့ဒါကြီးကဘာလဲဆိုတော့ကျွန်တော်နောက်ထပ်တခြား service မှာပဲကျွန်တော် impression မှာထပ်ပြောရမယ်
Okay ခုဒီဖုန်းကိုဆက်လုပ်လိုက်မယ်ဆက်လုပ်ပြီးကျွန်တော်ဒီရက်ပိုင်းလောက်စမ်းသုံးပြီးတော့မှပဲကျွန်တော်ဒီဖုန်းကို impression တွေနဲ့ကျွန်တော်ထပ်ပြီးတော့ဒီ video ရဲ့အနောက်မှာဆက်ပြီးတော့ပြောပြပါမယ်လောလောဆယ်ဒီ unboxing လုပ်ရတဲ့ experience ကတော့ဘာမှတိတ်ပြီးတော့ထူးခြားတော့မရှိဘူးဆိုတော့ unboxing ကတော့ဒါပါပဲခဏနေ impression မှာထပ်တွေ့ပါမယ်ကဲခုတော့ကျွန်တော်ဒီ vivoY27s ဖုန်းကိုရက်ပိုင်းလောက်ကျွန်တော်စမ်းသုံးပြပါပြီဆိုတော့ကျွန်တော်စမ်းသုံးပြတဲ့အချိန်မှာကျွန်တော်ရဲ့ဒီအမြင် first impression ကိုမပြောခင်မှာကျွန်တော်ပြောချင်တာလေးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုရင်ဒီကောင်းရဲ့ဈေးနှုန်းဘာကြောင့်လဲဆိုရင်ကျွန်တော်ပြန်ရှာကြည့်တဲ့အချိန်မှာပေါ့အရှိကထွက်ထားတဲ့ Y27 ဖုန်းကဈေးနှုန်းနေနဲ့ဆိုရင်6,29,800နဲ့ရောင်းတယ်အခုကျွန်တော်အခုစမ်းနေတဲ့ Y27s ဖုန်းကအဲ့ဖုန်းထက်ဆိုင်ရင်အများကြီးပိုပြီး performance ပိုကောင်းလာတယ်unboxing တော့ပြောကြလို့မျိုးဗျာဒီကောင် RAM 6GB ကနေ RAM 8GB တင်ပြောင်းလာမှုပဲနဲ့ဒီကောင်ရဲ့အဓိက main processor ဘိုင်းဒီချစ်ဆက်ဘိုင်းကိုလည်းဒီကောင်အများကြီး upgrade လုပ်လာတယ်ပြီးတော့ထူးခြားတဲ့ချက်တစ်ခုက vivo ကနေဒီလိုမျိုး upgrade လုပ်ထားတာတွေများတယ် performance ဘိုင်းတွေတကယ်ပိုကောင်းလာဆိုပေမဲ့ဒီကောင်ရဲ့ဈေးကိုမပြောင်းထားဘူးဒီကောင်ဈေးနှုန်းကဗျာ vivo Y27s ရဲ့ဈေးကလည်း6,29,800နဲ့ပဲရောင်းရမယ်ဆိုတော့ပြောမှဆိုရင်ဗျာကျွန်တော်တို့ဒီဈေးတူတူနဲ့ပိုကောင်းတဲ့ဖုန်းကိုရလိုက်လို့ဖြစ်သွားတယ်ဒါကိုကျွန်တော်တော်လေးကို appreciate ဖြစ်တယ်တကယ်ကိုမိုက်တယ်အမှန်တမ်းပြောရရင် vivo လိုမျိုးဈေးကိုမပြောင်းမနဲ့ဈေးတူတူရောင်းလိုက်တာကကျွန်တော်အနေနဲ့ vivo Y27s ဖုန်းကိုညှို့လို့တော်လေးကိုကောင်းပါတယ်ပြောမှဆိုရင်ဒီ6တိန်းဝန်းကျင်ထဲမှာ vivo ဖုန်းတွေကကိုင်နေတယ်ပြီးတော့ design ပိုင်းတွေ performance ပိုင်းတွေတော်လေးကိုအဆင်ပြေတဲ့ဖုန်းလုံးကိုရွေးချင်တယ်ဆိုရင်အခု vivo Y27s ကကောင်းကောင်းကြီးကိုကျွန်တော် recommend ပေးလို့ရတဲ့ဖုန်းတွေမှာတော့ပါလာပြီဒါပေမဲ့ကျွန်တော်ဒီ recommend ပေးတာမပေးတာအခဏထားပြီးတော့ဒီဖုန်းကြောင့်ကျွန်တော်ဆက်ပြောရမယ်အရင်ဆုံးပြောမယ်ဆိုရင်ဒီကောင်ရဲ့ design ပိုင်းကျွန်တော်ရှေ့တုန်းက unboxing မှာပြောကြလို့မျိုးပဲဒီကောင် vivo Y27 ရဲ့ S upgrade ပြောမယ်ဆိုရင် minor upgrade လို့ပြောလို့ရတယ်တကယ်တမ်းကင်တုံးရဲ့အချိန်မှာလည်းဒီကောင်အရှိက Y27 နဲ့အခု Y27s ကကင်ရတဲ့ hand feeling တွေဒီသုံးရတဲ့ user experience ပိုင်းတွေ design ပိုင်းတွေအကုန်လုံးနှိပါအတူတူပဲလို့ပြောလို့ရတယ်အခုကျွန်တော်ဆန်းပြတဲ့ပေါ့ဒီ burgundy black color ကလည်းရှေ့က Y27 နဲ့လုံးဝအတူတူပဲကျွန်တော် personally အနေနဲ့ဆိုရင်ဒီအောင်တော်လေးသဘောကျတယ်မိုက်တယ်ဗျာလုံးဝဒီအချက်တွေရောက်လို့အနက်ရောက်လို့ကတော်တော်လေးကိုဘယ်လိုပြောမလဲ premium ဖြစ်တယ်နည်းနည်း subtle ဖြစ်တယ် minimalist ဖြစ်တယ်အဲ့လိုမျိုးခံစားရတယ်ပြီးတော့ကျွန်တော်ရှေ့မှာY27ကကြိုက်ခက်လို့ရောပဲဒီကောင် map design လုပ်ထားတော့ဒီကောင်လုံးဝလက်ရမထည့်ဘူးစိတ်ကင်လို့ရတယ်ပြီးတော့ဒီ camera ring ကိုလည်းလုံးဝရွှေအောင်လေးလုပ်ထားတာကတော်လေးကိုမိုက်တယ်camera flash ကတကယ်ကိုY27နဲ့ရှင်နည်းနည်းလေးတော့ပုံစံပြောင်းသွားတယ်Y27ကဒီအလဲမှာရှိရနေခုအပေါ်ရောက်သွားတယ်ဒါပဲပြောင်းမယ်ချက်နဲ့ပိုင်းတွေကအတူတူနေပါပဲဘာလို့ကျွန်တော်ဒီလိုမျိုးအတူတူပဲလို့ပြောနေရလဲဆိုရင်အကြောင်းတစ်ခုတော့ရှိရဲအဲ့ဒါဘာလဲဆိုရင်ဒီကောင်ရဲ့အထူက 8.17mm ပြီးတော့လေးချိန်ကလည်း 192g ရှိရဲဒါကဗျာရှေ့တော့ထွက်ထားတဲ့ vivo Y27 ရဲ့အလေးချိန်နဲ့ weight နဲ့ရှင်းလိုက်မယ်ဆိုရင်ကျွန်တော်ဒီ 0.2mm လောက်ကိုပိုထူရတယ်ပြီးတော့ 2g လောက်ကိုပိုလေးပါတယ်ဒါကဗျာကျွန်တော်ဒီ on paper website မှာတွားပြီးတော့ space တွေရှင်းနေလို့တာတန်းသိတာတကယ်လို့ကိုကဒီY27နဲ့ Y27s ဖုန်းကို side by side ကင်တုံးမယ်ဆိုတော့မှဒီကောင်ကဗျာ design ပိုင်းကွာတယ်ပိုထူတယ်ပိုလေးတယ်ဆိုတာကတိတာမှာမဟုတ်ဘူးဘာဖြစ်လို့ဒီ vivo ရဲ့ Y27s ဖုန်းကိုကျွန်တော် design ပိုင်းမှာတော်လေးကိုသဘောကျတယ်အရှိတော့ Y27 ကကျွန်တော်ပြောခဲ့တဲ့အတိုင်းပဲဗျာဒီကောင်ကလက်ရမထင်တာမျိုးတွေပြီးတော့ဒီ burgundy black color တွေပြီးတော့ဒီလိုမျိုး flat design လုပ်ထားတာတွေဒါတွေကောင်းလာဗျာကျွန်တော် personally ကြိုက်တဲ့အချက်တွေလို့ပြောလို့ရတယ်တော်တော်လေးကိုဂိုင်းလို့ကောင်းတယ်ဒီ6တိန်းဝန်းကျင်မှာဒီဖုန်းက big quality ဘိုင်းနဲ့ design ဘိုင်းတွေတော်လေးကိုအဆင်ပြေဖုန်းတွေမှာပါတယ်ပြီးတော့ display ဘိုင်းမှာလည်းဗျာရှေ့ရ vivo Y27 လိုမျိုးပဲ 6.64 inch ရှိတယ် Full HD Plus LCD display ကိုတုံးပေးထားတယ်ဒီ water drop notch ကို selfie camera အတွက်တုံးထားတာကလည်းတူတူပဲဆိုတော့ display ပုံစံကိုကြည့်ရင်များတူတူပဲလို့ပြောလို့ရတယ်ဒါပေမဲ့ဒီကောင်မှာ upgrade လုပ်ထားတဲ့ချက်တစ်ခုရှိတယ်အဲ့ဒါပါလဲဆိုရင်ကျွန်တော်ရှေ့က Y27 မှာတိတ်ပြီးတော့အားများခဲ့တဲ့ဒီ refresh rate ကို 60Hz ကိုပဲ support လုပ်တာကနေအခု vivo Y27s မှာ 90Hz ကို support လုပ်လာပြီဆိုတော့တုံးရတာဗျာဒီ social media ဘိုင်းတုံးတာတွေဖုန်းကိုဒီမျိုးအပေါ်ဗျာဒီ new face တွေပါ scrolling လုပ်တာမျိုးတွေအဲ့လိုလုပ်တဲ့ဘိုင်းတွေမှာပို့ပြီးတော့ smooth ဖြစ်လာတယ်ဒါကတကယ်ကိုသိတာလာတယ်ဘာဖြစ်ဗျာပို့ပြီးတော့ smooth ဖြစ်သွားတယ်အဲ့ပြင် vivo ကနေပြောထားတဲ့အတိုင်းဆိုရင်ဒီကောင်ရဲ့ maximum peak brightness ကလည်းဒီကောင်ကအရင် vivo Y27 မှာ700 nit ပဲရတာကနေအခု750 nit ပေါ့50 nit ပို့ပြီးတော့တိုးလာတယ်ဒီ brightness ကတော့ကျွန်တော်တို့ပုံမှန်မဲ့လို့ပြောလို့ရဗျာနေရာအောက်မှာတုံးနေဆိုလဲဒီကောင်ကောင်းကောင်းတုံးလို့ရတဲ့အချိန်တွေတခုမှတော့ရှိတယ်ဒီဈေးဝန်းကျင်မှာတော့ဒီ brightness level ကဘာမှအပြစ်ပြောစရာတိတ်တော့မရှိဘူးပြီးတော့ဗျာဒီလိုမျိုးပိုပြီး smooth ဖြစ်လာတယ်ပိုကောင်းလာတယ်ဆိုတာက display ပိုင်းနေမဟုတ်ဘဲနဲ့ဒီကောင်ရဲ့အရေးကြီးတဲ့ performance ပိုင်းကိုပါ vivo ကနေ upgrade လုပ်ပေးထားတယ်ကျွန်တော်ရှေ့တော့ vivo Y27 မှာပြောခဲ့တာတခုရှိရဗျာအဲ့ဒါပါလဲဆိုရင်အဲ့ဖုန်းမှာတုံးခဲ့တဲ့ချစ်ဆက်က MediaTek Helio G85 ချစ်ဆက်ကိုတုံးထားတယ်ဆိုတော့အဲ့ဖုန်းကိုဗျာကျွန်တော်ဒီ game တွေပါဆော့ဖို့ထက်ပုံမှန် social media ဘိုင်းတုံးရုံဖုန်းပုံမှန်တိုင်းတုံးလို့ပဲအဆင်ပြေမယ်ဆိုတော့ကျွန်တော်ပြောခဲ့တယ်ဒါပေမဲ့အခု vivo Y27s ဖုန်းမှာကအများကြီးပိုကောင်းလာတဲ့ Qualcomm ရဲ့ Snapdragon 680 ချစ်ဆက်ကိုတုံးပေးထားတယ်ဒါကဗျာအရှိက Y27 ရဲ့ဒီ G85 နဲ့ရှင်းလိုက်မယ်ဆိုရင်အများကြီးကို upgrade ဖြစ်လာတယ်ကိုကဒီ social media ဘိုင်းတုံးရုံဖုန်းတုံးရုံတွေမဟုတ်ဘဲနဲ့ကိုတကယ် game တွေပါကောင်းကောင်းဆော့ကျင်တယ်ဆိုတော့မှတကယ်ကိုဆော့လို့ရတဲ့အချိန်တွေတခုကိုရောက်လာပြီ performance ပိုင်းကတော်တော်လေးကို upgrade ဖြစ်လာတယ်ဟိုဒီ6တိန်းဝန်းကျင်စိမ်းမှာဗျာဒီကောင်ကperformance ဘိုင်းမှာတော်တော်လေးကိုအဆင်ပြေတယ်အဲ့ပြင်ကျွန်တော်အရှိမပြောခဲ့လို့မျိုးပဲဒီကောင်ရဲ့ RAM ကလည်း RAM 6GB ကနေ RAM 8GB ဖြစ်သွားတယ်အဲ့ဒါကိုမှဒီ external RAM နဲ့နောက်ထပ် RAM 8GB ကို virtual ထပ်တိုးလို့ရတယ်ဆိုတော့
ကျွန်တော်ဒီကောင်ဂိမ်းတွေပါစော့ကြည့်ရဟိုတကယ်မဝမ်းလေးချန်တို့ဘာလို့မျိုးအဲ့လိုဂိမ်းတွေအထိစော့ကြည့်ရဗျာစော့ကြည့်တဲ့အချိန်မှာလည်းဒီကောင်တော်လေးကို powerful ဖြစ်တဲ့စော့လို့အကောင်းနဲ့အဆင်ပြေလာပြီအဲ့တော့ပြန်ကောက်ရမယ်ဆိုရင်ဒီအရှိကကျွန်တော်127ရဲ့ဈေးကလည်းဒီ vivo127s ရဲ့ဈေးနဲ့အတူတူပဲဆိုတော့ကျွန်တော်ဒီဈေးမပို့ပြီးတော့မပေးရပဲနဲ့ performance ကအများကြီး upgrade ဖြစ်လာတယ်အဲ့ပြင်ပေါ့ဗျာတခြားပိုင်းတွေပေါ့ဒီ storage ကလည်း 128GB storage ပါတာကတော်လေးကိုလုံလောက်တဲ့အချိန်ဒီမှာရှိတယ်ပြီးတော့ခုနပြောတဲ့ display ကလည်း 90Hz ဆိုတော့ကျွန်တော် game တွေပါဆော့ရင်လည်းပို့ပြီးတော့ smooth ဖြစ်လာတယ်ခုတော့စိတ်ပူတာရှိကောင်းရှိလိမ့်မယ်ပေါ့အဲ့ဒါပါလဲဆိုရင်ကျွန်တော်ဒီ performance ကို upgrade ဖြစ်လာတယ်ဖုန်းကအတူတူပဲဆိုတော့ဒီကောင်မှာ overheat ဖြစ်တာပါညာရှိမလားဆိုပြီးတော့စိတ်ပူကောင်းပူလိမ့်မယ်ကျွန်တော်လောဆယ်ဒီ game တွေပါစမ်းဆော့ကြည့်တာကတော့ဒီကောင်မှာ overheat ဖြစ်တာတွေတိတ်ပြီးတော့မရှိဘူးမကြုံရဘူး video phone တွေထုံးစံတိုင်းပဲဗျာတိတ်ပြီးတော့overheat ဖြစ်တဲ့ပြဿနာကအရင်မရှိဘူးလို့ပြောလို့ရတယ်ကင်မရာပိုင်းအနေနဲ့ကတော့ vivo127s ကဒီရှေ့က127နဲ့လုံးဝအတူတူပဲလို့ပြောလို့ရတယ်50 megapixel main camera ရဲ့ပြီးတော့2 megapixel ဒီ portrait bokeh camera လေးကိုတုံးပေးထားတယ်ဒီကောင်ကင်မရာ quality ကတော့ပုံမှန်အဆင့်ပဲကျွန်တော်ဒီ daytime ဒီလင်းရောင်ကောင်းကောင်းရတဲ့အချိန်မှာဆိုရင်ရိုက်လို့ကောင်းတယ်ဓာတ်ပုံတွေကအဆင်ပြေတဲ့အဆင့်မှာရှိတယ်ပြီးတော့ vivo ရဲ့ထုံးစံတိုင်းဒီကောင်မှာပါတဲ့ filter တွေပြီးတော့ဒီ camera mode တွေအဲ့လိုမျိုး beauty mode တွေအဲ့လိုမျိုးဟာတွေအကုန်သုံးလို့ရတယ် selfie camera ကလည်းဒီကောင်က8 megapixel sensor ကိုသုံးပေးထားတယ်ပြောမယ်ဆိုရင်ဒီကောင်ရဲ့ကင်မရာ quality ကဒီဈေးမှာဆိုရင်အများကြီးအပြည့်ပြောစရာမရှိဘူးအများကြီးကောင်းနေရမျိုးလည်းမဟုတ်ဘူးဒီ vivo127s phone နဲ့ပတ်သက်ပြီးတော့တခြားပိုင်းတွေမှာတော့ကျွန်တော်အများကြီးပြောစရာတိတ်မရှိတော့ဘူးဒီကောင်ရဲ့ battery ပိုင်းက5000 battery ပါတယ်ကျွန်တော် unboxing မှာပြောလို့မျိုးဒီကောင် 44W flash charging ကိုဆိုလုပ်ပေးနိုင်တယ်ဆိုတော့ကျွန်တော်ဒီပြန်အားသွင်းတဲ့ချိန်မှာ0 to 100% ကိုအားသွင်းဖို့ကိုတနားရီကြော်လေးပဲကြာမယ်အားသွင်းတော်လေးကိုမြန်တယ်ဒီဈေးတန်းဝန်းကျင်ဖုန်းထဲမှာလည်းဒီ official ဝင်တဲ့ဖုန်းတွေမှာတော်လေးကိုအားသွင်းမြန်တဲ့ဖုန်းတွေမှာပါရရဲ့တခုတော့ရှိရပေါ့ဒီကောင် refresh rate ကလည်း 90Hz ဖြစ်သွားတယ်ပြီးတော့ performance ပိုင်းမှာလည်းပို့ပြီးတော့ upgrade ဖြစ်လာတယ်ဆိုတော့ဒီကောင်ရဲ့ battery life ကကျွန်တော်ရှေ့တုန်းက127နဲ့ရှင်နည်းနည်းလေးတော့ရော့သွားတယ်လို့ခံစားရတယ်ပြောမယ်ဆိုရင်ကျွန်တော်အရင်127တုန်းကဒီကောင်ရဲ့ on screen time ကို9နာရီလောက်တုံးလို့ရတယ်ဆိုရင်ဒီကောင်မှာ8နာရီဝန်းကျင်လောက်ပဲတုံးလို့ရတော့မယ်ဒါပေမဲ့ဒါကလည်းတိတ်တော့ပြတ်နာတော့မရှိဘူးတနေ့ကုန် AC သုံးလို့ရတဲ့ battery life ထဲမှာတော့ပါသေးတယ်တခြားပိုင်းတွေကတော့ဗျာဒီ software ပိုင်းမှာ Fantastic OS ကိုပဲသုံးပေးထားတယ်ပြီးတော့ mono speaker တွေ dual band wifi တွေ bluetooth 5.0 တွေဒါတွေအကုန်လုံးပါမယ် fingerprint ကလည်းဒီကောင် side mounted fingerprint ကိုသုံးပေးထားတယ်ဒါတွေအကုန်လုံးကဗျာ vivo ရဲ့127 phone နဲ့တူတူပဲလို့ပြောလို့ရတယ် okay ဆိုတော့ဒါကတော့ vivo ရဲ့ 127s ဖုန်းမှာဒီဖုန်းတော့ဗျာကျွန်တော်အများကြီးပြောစရာလည်းမရှိဘူးဒီ impression စသဖြင့်မှာကျွန်တော်ပြောကြလို့မျိုးပဲဒီဖုန်းရဲ့ဈေးနှုန်းကရှေ့က127နဲ့ဈေးတူတူပဲဒီ6,2800ဆိုတဲ့ဈေးမှာဒီဖုန်းက performance ပိုကောင်းလာတယ် display ပိုင်းမှာ 90Hz လိုမျိုး high refresh rate ကို support လုပ်လာတယ်ပြီးတော့ကျန်တဲ့အပိုင်းတွေမှာလည်းဘာမှ weight short ခဲ့တာမျိုးလည်းမရှိဘူး upgrade လုပ်လာပြီးတော့ဈေးမပြောင်းတာကတကယ်ကိုကျွန်တော်အမြင်ပေါ့ကျွန်တော်အမြင်မှာလုံးဝ recommend ကောင်းကောင်းပေးလို့ရတဲ့ဖုန်းတွေမှာပါလာတယ်ကိုကဒီ6တိမ်ဝန်းကျင် vivo ဖုန်းလုံးဒါမှမဟုတ်လည်းဒီဘယ်လိုပြောမလဲ performance ကိုအဆင်ပြေပြေတုံးလို့ရတဲ့ဖုန်းဒီ official ဝင်ထားပြီးတော့ဘာ overall ဗျာဒီ design ပိုင်းတွေတခြား camera ဘာညာအကုန်လုံးအဆင်ပြေတဲ့ဖုန်းလုံးကိုလိုချင်တယ်ဆိုရင် vivo127s က AC ကို recommend ပေးလို့ရတဲ့ဖုန်းတွေမှာပါတယ်ကျွန်တော်မြင်မှာပေါ့ vivo ကနေခု 127s ကိုလောက်ခဲ့လို့မျိုးပဲတခြား brand တွေကလည်းပိုကောင်းတဲ့ဖုန်းတွေကိုဈေးမပြောင်းမဲနဲ့ထုတ်ပြီးတော့ရောင်းနိုင်မယ်ဆိုရင်အများကိုပိုကောင်းလိမ့်မယ်ဆိုတော့ကျွန်တော်ကတော့ vivo127s ကိုတော်လေးကိုသဘောကျတယ်အရှိတော့127ထက်ပိုပြီးတော့ဝယ်တင်တဲ့ဖုန်းလိုပဲကျွန်တော်ပြောရင်းနဲ့ဒီဗီဒီယိုလေးကိုဆုံးသက်ချင်ပါတယ်